င်္ဂလာပါပြန်လည်ကြိုဆိုပါရစေဆိုတော့ပြီးခဲ့တဲ့ဗီဒီယိုတွေမှာဒီ programming နဲ့ပတ်သက်ပြီးတော့နည်းနည်းတော့ပြောခဲ့ပြီးပြီဆိုတော့ဒီနေ့တော့ကျွန်တော်နောက်တစ်ပိုင်းကိုသွားရမယ်ဆိုတော့ကျွန်တော်တို့ဘတ်တန်လေးကိုတစ်ချက်ကြည့်ပါမယ်ဆိုတော့ဘတ်တန်ဆိုတာကခလုတ်လေးပေါ့နော်ဆိုတော့ဒီကောင်က push button ပါဆိုတော့နှိပ်ရတဲ့ခလုတ်လေးဆိုတော့ကျွန်တော်တို့ခဏလေးဒီသူ့ရဲ့ program လေးကိုတစ်ချက် run မယ်ဆိုတော့ဘတ်တန်လေးကိုနှိပ်ရင်ဒီဘက်ကဒီ LED 73ပင်လေးကဒီမီးလင်းနေပေါ့နော်မီးလင်းနေဆိုတော့ okay ဒါဆိုရင်ကျွန်တော်တို့ဒီ button လေးကို program ဘယ်လိုရေးလဲဆိုတာကိုတစ်ချက်လေ့လာကြည့်ရမယ်ဆိုတော့ကျွန်တော်တို့ကုတ်ကိုတစ်ချက်လောက်ကြည့်မယ်ကျွန်တော်တို့ကဆိုတော့ဒီကောင်လေးမလို့ဆိုတော့ okay ပထမအဆုံးတွေ့ရတာကဒီ int ဆိုတဲ့ data type အမျိုးအစားနဲ့ကျွန်တော်တို့ဒီ button state ဆိုပြီးကျွန်တော် variable တစ်ခုကိုကျွန်တော်ယူထားတယ် variable ထဲမှာကျွန်တော်တို့0ကိုတန်ဖို့ကျွန်တော်ထည့်ထားတယ်0ပေါ့လေဆိုတော့ဒီနေရာမှာတစ်ခုပြောချင်တာကဒီ button လေးရဲ့အလုပ်လုပ်ပုံပေါ့နော်ဆိုတော့ button လေးကကျွန်တော်တို့ဒီ button ကိုကျွန်တော်တို့နှိပ်လိုက်တဲ့အချိန်ခါမှာကျွန်တော်တို့ button ရဲ့တန်ဖို့က1လို့ကျွန်တော်တို့ထုတ်တယ်ဒီ Arduino ထုတ်ပေးတယ်ပေါ့လေဆိုတော့ button ကနေ1လို့ထွက်တယ်ဒါမှမဟုတ်ဒီ button ကိုကျွန်တော်တို့ဒီရိုးအခြေအနေဒီဘာမှမလုပ်ဘဲနဲ့ထားတဲ့အချိန်မှာ0ထွက်တယ်ဒါ button ရဲ့အခြေအနေပါဆိုတော့ထုံးစံအတိုင်းကျွန်တော်တို့ဒီ digital pinning ကိုသုံးတဲ့အတွက်ဒီမှာ pin mode ကိုကျွန်တော်ပေးရမယ်ကျွန်တော်တို့ button ဆိုတာကဒီ input device ဖြစ်တယ်ဆိုတော့အတွက် input နဲ့ကျွန်တော်ပေးရမယ်ဆိုတော့ဒီ pin number 73ကိုကျွန်တော်တို့ဒီ LED လေးကို output device အနေနဲ့ကျွန်တော်ပေးမယ်ဆိုတော့ကျွန်တော်တို့digital pinning ကိုသုံးတဲ့အခါမှာ digital write ရှိသလို digital read လည်းရှိတယ်ဆိုတော့ input ရရတဲ့အကောင်ကိုကျွန်တော်က digital read နဲ့ကျွန်တော်တို့ဖတ်ရမယ်အဲ့မှာဒီ input ကသူ့ရဲ့တန်ဖိုးကိုကျွန်တော်တို့ရမယ်ပေါ့လေဆိုတော့တစ်ချက်ကြည့်မယ် button state ဆိုတဲ့ဒီ variable ထဲမှာကျွန်တော်တို့ဒီ digital pin 2ရရတဲ့အကောင်ကိုကျွန်တော်တို့ထည့်လိုက်တယ်ဆိုတော့ဒီထဲမှာတကယ်လို့ရိုးအခြေအနေဆိုရင် button state မှာ0ဖြစ်နေမယ်ဒီ button လေးကိုကျွန်တော်တို့နှိပ်လိုက်တဲ့အချိန်ကျရင်ဒီ button state ထဲမှာကျွန်တော်တို့1ဖြစ်နေမယ်ဆိုတော့ဒီကောင်ကို button state ကကျွန်တော်တို့ဆိုတော့ဒီသဘောတရားကဆိုတော့နှိပ်ရင်လင်းမယ်နှိပ်မလင်းဘူးဆိုတော့ဒီကောင်က if ပေါ့နော် if ရဲ့သဘောတရားပါ if statement သုံးရမယ်ဘာလို့လဲဆိုရင်ကျွန်တော်နှိပ်ရမယ်နှိပ်ရင်လင်းမယ်မနှိပ်မနေဘူးဒါ if ရဲ့သဘောတရားပဲမှန်ရင်လုပ်မယ်မမှန်မလုပ်ဘူးဒါသဘောတရားပဲဆိုတော့နှိပ်လားမနှိပ်လားဆိုတဲ့သဘောတရားကိုကျွန်တော်တို့ကဘာနဲ့သိမလဲဆိုတော့ဒီနှိပ်လိုက်ရင်1ဖြစ်တယ်ဆိုတဲ့အတွက်1နဲ့ညီလားမညီလားစစ်မယ်ပေါ့လေဆိုတော့ကျွန်တော်တို့ဒီရလာတဲ့တန်1နဲ့ညီမယ်ဆိုရင်မီးကိုလင်းမယ်မညီဘူးဆိုမလင်းဘူးပေါ့ဒါကသဘောတရားပဲလေကျွန်တော်တို့ဟိုကဒါဒီမှာဒီကောင်ကိုနှိပ်လားမနှိပ်လားလို့ပဲကျွန်တော်တို့ကတွေးနေတာအမှန်တော့ရိုးချင်းပဲဒီကောင်ကနှိပ်လိုက်ရင်ဘာထွက်မှာလဲ1ထွက်မယ်ဆိုတော့1နဲ့ညီလားညီရင်အလုပ်လုပ်မယ်မညီရင်မလုပ်ဘူးဒါပဲရှင်းပဲဘာမှလုပ်ကြမလို့ဆိုတော့ button state က height နဲ့ညီလားလို့ကျွန်တော်စစ်တယ်height နဲ့ဒီညမှာပြီးခဲ့တဲ့ဗီဒီယိုတွေမှာပြောခဲ့သလိုပဲကျွန်တော် height ဆိုတာက height နဲ့လို့1နဲ့0အတူတူပဲဆိုတော့ဒီနေရာမှာကျွန်တော်တို့1ထိလေးဘာမှမရှိဘူးပြဿနာဘာမှမရှိဘူးဆိုတော့1နဲ့ညီလားဆိုရင်လိုက်တယ် okay ဆိုတော့ညီရင်ဒီ digital 73ပင်လေးကိုကျွန်တော်တို့က height ပေးမယ်ဆိုတော့ဒီ LED လေးကို on ပြလိုက်မယ်ဆိုတော့မညီဘူးဆိုရင်မလုပ်ဘူးပေါ့ဒီကောင်ကိုပိတ်နေမယ်ဒါပဲဆိုတော့ဒီကောင်ရဲ့ delay ဆိုတာကဒီကြာချိန်လေးပေါ့မီးလေးခဏလေးလင်းသွားတဲ့အချိန်လေးကိုကျွန်တော်တို့ကသိတာစီခြင်းအတွက်ဒီ delay ကိုသုံးထားတာဒါပါလည်းမထင်ပါနဲ့နားမလည်ဘူးဆိုရင် comment မှာမေးထားလို့ရပါတယ်ဆိုတော့ကျွန်တော်တို့နောက်တစ်ပိုင်းကိုသွားအောင်ဆိုတော့နောက်တစ်ပိုင်းကကျွန်တော်တို့ဒီတောက်လျှောက်မှာကျွန်တော်တို့ဒီ digital pinning ပဲသုံးလာတာဆိုတော့ကျွန်တော်တို့နောက်တစ်ပိုင်းကကျွန်တော် analog pinning ကိုသွားရမယ်ဆိုတော့ digital နဲ့ analog ကဘာတွေကွာတာလဲဆိုတာကိုအနည်းငယ်တော့ဒီနေရာမှာပြောရှင်းတယ်ဆိုတော့ digital ဆိုတာကကျွန်တော်တို့ကခုနပြောဆိုကျွန်တော် height လို့01ပဲရှိတယ်ဆိုတော့0ဆိုရင်ကျွန်တော်တို့က voltage ကိုမပေးဘူး0 volt ပဲပေးမယ်တကယ်လို့1ဆိုရင်ကျွန်တော်တို့ Arduino က5 volt နဲ့လောက်တာဖြစ်တဲ့အတွက်ဒီတပင်ရှင်းစီက5 volt ထွက်တယ်ဆိုတော့ကျွန်တော်ပြောခဲ့ပြီးပြီဆိုတော့1ဆိုရင်5 volt ကို10ထုတ်ပေးတယ်ဆိုတော့ digital pin တွေမှာကျွန်တော်တို့ငါ4 volt လောက်ပဲသုံးချင်တယ်ကွာဆိုလို့မရဘူး3 volt လောက်ပဲသုံးချင်တယ်ဆိုလို့မရဘူးဆိုတော့5 volt ပဲဆိုတော့5 volt ပဲထွက်တာမို့လို့ကျွန်တော်တို့က
3 volt လောက်ပဲသုံးရမယ်အကောင်ဆိုရင်ဒီ resistor တွေကိုဂျားနဲ့ခံပြီးတော့ကျွန်တော်တို့ resistance လေးလုပ်လိုက်တာပေါ့လေဆိုတော့5 volt ကိုကျွန်တော်တို့ကဥပမာဒီ220 ohm လောက်ပဲခံလိုက်ရင်ဘေးဘက်ဟိုဘက်ကိုကျွန်တော်တို့3 volt လောက်ပဲထပ်သွားမယ်ဆိုတာမျိုးတွေလောက်လာတယ်ပေါ့လေဆိုတော့နောက်တစ်ပိုင်းကဒီ analog pin တွေဆိုတာကဘယ်လိုပုံစံမျိုးလဲဆိုရင်0ကနေ5 volt ဆိုရင်ကျွန်တော်တို့0ကနေ5 volt ဂျားမှာရှိတဲ့ voltage မှန်သမျှကိုကျွန်တော်တို့ပေးလို့ရတယ်ဥပမာ 1.1 volt ပေးမလားရတယ်ဘာမှပြဿနာမရှိဘူးဆိုတော့ဒီကောင်ကအဲ့ဒါနဲ့ကွာသွားတာပေါ့လေဆိုတော့ digital pin တွေကိုဘယ်မှာသုံးပြီးတော့ analog pin တွေကိုဘယ်မှာသုံးလဲဆိုတော့ analog pin တွေဆိုတာကကျွန်တော်တို့အတန်လှိုင်းတွေဆိုတာကလေ wave နဲ့သွားတာပုံစံမျိုးဆိုတော့အဲ့လိုအနှိမ့်အမြင့်ရှိတဲ့အကောင်တွေကြရင်ကျွန်တော်တို့ကဒီ analog နဲ့သုံးတယ်ပေါ့လေဆိုတော့တမတ်တွေသွားနေတဲ့အကောင်တွေကြရင်ကျွန်တော်တို့က digital pin တွေနဲ့သုံးတယ်ဆိုတဲ့သဘောဒါဒီလိုပဲအလွယ်မှတ်ထားလို့ရတယ်ဆိုတော့ကျွန်တော်တို့တစ်ချက်ဒီ program လေးကိုတစ်ချက် run ကြည့်ရမယ် okay ကျွန်တော်တို့ကနောက်တစ်ခုပြောစရာရှိတာကအခုသုံးနေတဲ့ဒီဟာလေးကကျွန်တော်တို့variable resistor လို့လေးခေါ်တယ်လို့ဒီကောင်ကို potentiometer လို့လေးခေါ်တယ်ဆိုတော့ variable resistor ဆိုတာက resistor မှာ2မျိုးရှိတယ်ဘယ်လိုမျိုးလဲနားလည်အောင်ပြောရမယ်ဆိုရင်okay ဒီဟာလေးကိုကျွန်တော်တို့ fixed resistor လို့ခေါ်တယ်အသေးပေါ့နော်ဆိုတော့ကျွန်တော်တို့တကယ်လို့220 ohm လောက်ပဲသုံးမယ်ဆိုရင်220 ohm ရဲ့ resistor ကိုသုံးရမယ်ဆိုတော့ဒီကောင်ကိုကျွန်တော်တို့ upgrade လေးဘာမြင့်လို့မရဘူးဘာမှလုပ်လို့မရဘူး220 ohm က220 ohm ပဲဆိုတော့ဒီ ohm ကသူ့ရဲ့တန်ဖိုးကဒီလောက်ပဲရှိဆိုတော့ variable resistor ဆိုတာကဥပမာကျွန်တော် 10k variable resistor ဆိုပါစို့ဆိုတော့0ကနေ 10k ဂျားထဲမှာရှိတဲ့ ohm ကိုကျွန်တော်ကြိုက်တဲ့လောက်ထားလို့ရတယ်ကျွန်တော်တို့ဒီဆိုတော့နားလည်မယ်ထင်ပါတယ်ဒီကောင်ကပြောင်းလဲနိုင်တယ်ပေါ့လေကျွန်တော်တို့ဘယ်လို 10k ဆိုတဲ့အတွက်ကျွန်တော်တို့ 9k လေးထားလို့ရတယ် 8k လောက်လေးထားလို့ရတယ် 1k ohm လောက်ထားရင်လည်းရတယ်220 ohm ပဲထားရင်ရတယ်1 ohm ထားရင်လည်းရတယ်ဘာမှမဖြစ်ဘူးသူကဒီ0ကနေ10k အထိကျွန်တော်သူ့ရဲ့ range ကအဲ့ဂျားထဲမှာကြိုက်တဲ့တန်ဖိုးကိုကျွန်တော်တို့ထားလို့ရတယ်ဆိုတဲ့သဘောဆိုတော့တန်ဖိုးကပြောင်းလဲနိုင်တယ်ဆိုတဲ့အတွက်ဒီကောင်ကို variable resistor လို့ခေါ်တာဆိုတော့ဒီဟာလေးကိုတစ်ချက် run ကြည့်ရင်ဘာဖြစ်မှာတော့okay တိတ်ပြီးတော့မသိတာဘူးဆိုတော့ကျွန်တော်တို့ code ကိုတစ်ချက်ကြည့်မယ် code ကဘာရေးထားတာလဲဆိုရင်ဒီခေါင်းတွေကရှုပ်တယ်ဆိုတော့ပထမအဆုံးကျွန်တော်တို့ global variable တစ်ခုအနေနဲ့ကျန်ထားရတယ် sensor value ထဲမှာကျွန်တော်တို့0ထည့်ထားတယ်ဆိုတော့ကျွန်တော်တို့တီးရမှာတစ်ခုကကျွန်တော်တို့0နဲ့1နှစ်ခုလောက်ပဲထားရုံနဲ့ကျွန်တော်တို့ int ကိုသုံးစရာမလိုဘူးเนาะဘာလို့လဲဆိုကျွန်တော် byte ကရှိတယ် byte ကဘယ်လောက်လဲ0ကနေ255အထိကျွန်တော်တို့သုံးလို့ရတယ်ဆိုတော့0နဲ့1လောက်အောက်ကိုဒီထည့်ထားရုံလောက်နဲ့ကျွန်တော်တို့ကဒီ int ကိုသုံးစရာမလိုဘူးဆိုတော့ကျွန်တော်ပြောပြတာဆိုတော့နောက်တစ်ချက်ဒီမှာသူ့ရဲ့ program မှာလေဒီမှာ A0 ကို input နဲ့ကျွမ်းထားတယ်မှန်တော့ဒီကောင်ကမလိုဘူးဘာလို့လဲဆိုတော့ analog pin တွေအကုန်လုံးက input အနေနဲ့သုံးတယ်ဆိုတော့ Arduino ကသိပြီးသားဆိုတော့ digital pin တွေကဒါဒီ input ရော output ရောနှစ်ခုလုံးရှိတာမို့လို့ကျွန်တော်က input လား output လားဆိုတော့ကျွန်တော်ပြောပြပေးရတာဖြစ်တယ်ဆိုတော့ analog ကမလိုဘူးဆိုတော့ okay analog A က A0 ကနေသုံးထားတဲ့အကောင်ကိုကျွန်တော်တို့ sensor value ထဲမှာထည့်လိုက်တယ်ထည့်ပြီးွားရင်ဒီကောင်ကိုမီလင်းတယ်မီလင်းပြီးရင်delay ခံလိုက်တယ်ဆိုတော့ဒီကောင်ကကျွန်တော်တို့ဒီကတန်ဖိုးကဥပမာ100ထွက်လာမယ်ဆိုရင်100မှာထားလိုက်မယ်ဆိုရင်ဒီ LED blink ဖြစ်နေတဲ့ LED ကသူ့ရဲ့ကြာရှင်လေးပေါ့နော်သူကလင်းနေတဲ့အချိန်ရပိတ်နေတဲ့အချိန်ရဆိုတော့လင်းတဲ့အချိန်ကကျွန်တော်တို့ဒီ variable resistor က100နဲ့100လို့သာသတ်မှတ်ထားမယ်ဆိုရင်ကျွန်တော်တို့ဒီသူ့ရဲ့ကြာရှင်ကလေmillisecond 100လင်းလိုက်ပြန်ပိတ်လိုက်ဆိုပြီးဖြစ်နေမယ်ဆိုတော့1000ထားလိုက်ရင်လေ1 second လင်းလိုက်1 second မှိတ်လိုက်ဖြစ်နေမယ်ဆိုတော့ဒါပါပဲဒါက analog ရဲ့ဒီ potentiometer ရဲ့သဘောတရားပါဆိုတော့နောက်ဗီဒီယိုမှာတွေ့ပါမယ်နားမလည်ဘူးဆိုရင်လည်း comment မှာမေးထားလို့ရပါတယ်